ခဲ့တာသူဖြစ်စေခြင်းတဲ့အတိုင်းကျွန်တော်တို့အနည်းဆက်ဆုံးသူ့အောင်ကျွန်တော်တို့လိုက်လို့ပြီးခဲ့တာပေါ့အဲဒီကျင်းနေနေမယ်လို့လည်းကျွန်တော်များလည်းပါတယ်အဲဒီလိုတနေရာနေကြည့်ပါတော့ကောင်းကင်ဘုံဘုံရောက်ချင်လည်းရောက်နေပြီပေါ့နော်ဒါကျွန်တော်တို့ပြောနေတဲ့ကိစ္စတော့မဟုတ်ပါဘူးတက်ကွင်းဆိုတဲ့ကားလေးမှာပါဝင်တဲ့ဒေဥဆောင်နေပေါ့နော်အဓိကဒေဥဆောင်၃ယောက်ရှိပါတယ်ကိုမင်းသွေးဒါကျွန်တော်ညီလေးချမ်းညီလေးမေးရဲ့ဆီဖြိုးပေါ့နော်ခုနေတော့တော့ဖဲ့တဲ့ဒေဥဆောင်နေနဲ့ပါထားပါတယ်နောက်ပိုင်ဖြိုးသူတမုံမြင့်ပေါ့ဆိုတော့ဒီကားလေးကိုကျွန်တော်တို့ဇလန်းကတော့ကျွန်တော်ရဲ့စုခက်မင်းရဲ့မိုးဇော်ဝိုင်ရေးတာပေါ့ဒီကားထဲမှာပေါ့ကျွန်တော်ဟိုအဲ့တဲ့တေဥဆောင်အနေနဲ့ပါဝင်ဖို့ကအစားပေါ့နော်အကုန်လုံးကလည်းအဲဒီနေရာတစ်ခုပေါ့နော်ကျွန်တော်ကိုဖြစ်စေခြင်းနဲ့ကိုသားညီတို့ကလည်းဒီနေရာတစ်ခုကိုပါဝင်ပြီးတော့အားဖြစ်စေခြင်းနဲ့ရည်ရချက်ရှိတဲ့အခါကျတော့ကျွန်တော်အနေနဲ့အလိုလားလားပေါ့ဆိုတော့ကိုဒီရုပ်ရှင်ဇာတ်ကားလူငယ်တွေအကုန်လုံးစုပေါင်းပြီးတော့ရိုက်ကူးကြရဲဆိုတဲ့နေရာမှာကျွန်တော်တို့အနေနဲ့ဒါအားဖြစ်ပြီးတော့ဟိုရိုက်ကူးပေးခြင်းနဲ့ရည်ရချက်လည်းရှိတယ်တကယ်လဲဟို character ရလဲကျွန်တော်အနေနဲ့စိတ်ဝင်စားမှုရှိတယ်ပေါ့နော်သူ့အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီဇက်ကားကသူပါဝင်ပတ်သက်မှုတော်တော်များပါတယ်ဟိုတခြားကားတွေဆိုလို့ရှိရင်သူတရုပ်ဆောင်ပိုင်းကိုပဲသူဟိုလုပ်ဖြစ်တယ်ပေါ့နော်သူပါဝင်တဲ့ဒီတက်ကွင်းပေါ့နော်သူပါဝင်ပတ်သက်မှုလည်းတော်တော်များပါတယ်ဒီကားမှာဆိုတော့ဒီကားမှာပါဝင်တဲ့လူတွေအကုန်လုံးပေါ့နော်ကျွန်တော်ကဒီရုပ်ရှင်ကားကိုကျွန်တော်ကြည့်ပြီးပါပြီဆိုတော့ရုပ်ရှင်ကားကပုံမှန်ကားတွေထက်အများကြီးကွာထွက်တာလည်းတွေ့ရတယ်နောက်တစ်ခုကအော်ကာရက်တာအဖြစ်ပေါ့နော်အကုန်လုံးချိန်ထားကြတယ်ဆိုတော့ဟိုဒီထဲမှာပါဝင်တဲ့ဇက်ကောင်တွေကတော်တော်လေးဟိုပြိဿကိုခံစားမှုတယောက်ချင်းစီမှာရှိတဲ့ကာရက်တာတွေကခံစားမှုတို့ဖြစ်ချင်တဲ့အိမ်မက်တွေနေတယ်ဆိုတာလည်းကျွန်တော်တွေ့ရတယ်ညို့ဖြစ်ချင်တဲ့အရာတွေအကုန်လုံးအဲ့ဒီဘက်မှာရှိဒါပေမဲ့ဒီတော့ထဲမှာနင်းတို့ရဲ့အိမ်မက်တွေကြပြောက်မသွားဘူးတော့အရေးကြီးတယ်ကဲတော့ရအောင်ခီးမတင်မနေဦးမယ်ကျွန်တော်တို့လူချင်းကြောင်းကြမှာကတားရဲမအောင်နေတယ်ကျွန်တော်တို့ပထမဆုံးကြီးတဲ့လူချင်းတွေကတော့တော့ပါအဲလိုလူချင်းကြောင်းကြီးမှာနာတော့တော့တော့ပါဆိုပြီးတော့မှလူချင်းတွေပြည့်ပြီးတော့ပါစီရတာမှာလေဒုက္ခလေးကိုနိုင်တော့ဒါကြီးရောရိုးကြီးကိုလည်းဒီကားမှာပါမယ်လို့တော့သွားလို့ရှိတယ်ဟုတ်ကြီးရတယ်ဒီစီမီရတယ်ဟုတ်ကျွန်တော်တို့အဲ့ဒီလိုကြီးချင်းကိုဘာလို့ကြီးလို့ဆိုတော့ဒါကမှချောင်းရည်ချောင်းတည်းလေးချားတယ်ချောင်းရည်တည်းကြီးလေးပါချောင်းရည်တည်းကြီးလေးကိုဘာလို့လဲဆိုဒီတရားကိုလမ်းပြီးတော့ဘုံမှာတောက်တဲ့အနေနဲ့ကားမှန်းကြည့်ပေါ့အဲ့လိုရှိတယ်အဲ့ဒီမှာသစ္စာကိုရေးပါတော့ကျွန်တော်တို့ဘုံမှာတောက်တဲ့ဒါကြီးမြေကဘောကဘာလဲတော့အဲ့ဒါတော့ပြတ်သွားလို့ဆက်ပါဆက်ရှင်မကိုကိုလေးလေးအားရတဲ့စံတော့ဘာအချိန်ကြီးအခုစံတတ်တာလဲဘာလို့ရှင်းနေသွားကြည့်နေတယ်ဒါကြောင့်လည်းနေတယ်တော့စံဖြစ်နေတယ်အဲ့ဒါစံလုံးပြတ်နေတယ်ဆိုတော့အားလုံးတတ်ပြရမယ်လို့ဒီလိုလိုက်ဒီလိုရယ်စလုံးချတာတတ်တယ်အော် what to feel ဆိုတော့ဒီကောင်းပါ့ဒီလေကတော့ရုပ်စက်ကတော့ဘာမှမရဘူးအလေးမရဘူးကြာတယ်ဘာလို့လဲပဲကြာဒီစပွဲလောက်လေးပဲကျဲတဲ့ချောင်းသူခုံပြမယ်ပေါ့သူခုံပြသူဆမ်အနေနဲ့သူဘလောက်ပြင်ဆင်ထားတယ်ပေါ့သူအရန်ဂျင်မီဆော့ထားတယ်ဆိုပြီးတော့ဒါလာဒီစပွဲလောက်ကျဲတဲ့ချောင်းပေါ့သူနောက်ကို၄၅ဆယ်လမ်းလောက်ခုတ်ပြီးတော့သူခုံပါတယ်ခလေကောင်တက်တဲ့ဟိုပဲပြုတ်ကြတာပါဟုတ်ဆိုတော့အဲ့ဒီဗီဒီယိုဖိုင်လေးကျွန်တော်တို့မှတ်တရရှိပါတယ်ဒါကျွန်တော် page ကနေကျွန်တော်နောက်နေ့ကျရင်တင်ပေးပါမဟုတ်အဲ့ဒါလေးကသူတို့နဲ့အမှတ်တရလေးပေါ့တော်ဒီသူစိတ်ထဲမှာထည့်ထားလဲဆိုကျွန်တော်အဖွဲတစ်ဖွဲလုံးကသူ့ကိုမိကိုနေရတယ်လို့ပြောတာ။ तू ကမနေ့မိုးလင်းရင်လည်းအဖွဲတွေအကုန်လုံးစားဖို့ तू စီစဉ်ပေးတယ်။အရိုက်နဲ့ကားကားမှလည်းအလိုပဲတောက်ဖို့ရေရစားဆေးဝါးပစ္စည်းရစားမိမကြီးတယောက်လို့ तू ကြောဖို့ဒီထဲမှာအဆုံပါတယ်။မနေ့မနေ့ဆိုလို့ရှိရင်လည်း तू အဲ့မိတ်ကပ်တွေလိမ့်အဲ့သွားတွေလို့ဒီအရန်ပေါ့နော် तू ဒီကာရက်တာကို तू ပြင်ပြင်ခဲ့တယ်။ဟုတ်ကဲ့ဒီတိုးညောင်းကိုစူးစမ်းနေတာတိရအချိန်တိုင်းလေးဒါကောင်းတယ်ကောင်းတယ်ကြိုးစားနေတာသူအရန်ကိုလေအတက်တရောကိုပြောတယ်ပေါ့နော်အတက်တရောကိုပြောတယ်ပြောသူဟိုဒုံတိုင်းဖြစ်သွားတဲ့အချိန်ကအဒီတော်တော်လေးကိုစိတ်ဆင်းရဲပြီးတော့အရန်နှမျောသွားတယ်ဘာလို့ဆိုသူဟာ
ตามนี้ด้วยอ่ะอาชิงยันตะล่ะดิเราสู้อ่ะตัดไว้เลยว่าจ่าได้เฉยๆไอ้เนี่ยแหละตุยจ่าเลยตุยไอ้หลูเนี่ยโอ้ณอกองไซนี่ย้อนขึ้นน่ะแกตุยล่ะปริศนาจริงๆเนี่ยได้มั้ยล่ะตูเว้ยเสียเว้ยเล่าเลยยิงๆดิว่าบ่ยันน่ะตะดิการีนี่ยกขึ้นมาတော့แม้ကျွန်တော်တို့สุบารีอเมียนี่ท่าทางมาကျွန်တော်တို့ดีเมียนตาตรงแหละดีนี้ต้องอย่างชูท่าท่าจ่าตะเกเลชูท่าท่าได้ตะเกเลอเปนมันแข่งท่าจ่าเลย ကျွန်တော်ရဲ့ဒုတိယအကြံပြုချက်ကတော့ဒီကဒီကလေးကိုဝေယံပေးကြပါစာအာဒီယာမီဒီယာညီကောင်မောင်တို့အနေနဲ့လည်းဒီကလေးလေးသူတို့ကိုယ်တိုင်ရှိသလားအများကြီးသလားကြိုးစားထားတဲ့ဒီကလေးကိုအေးအေးမှန်မှန်ဝေယံပေးကြပါကျွန်တော်အရာမြတ်တရားကိုပြောပါတယ်သူတို့ရဲ့အမှုရာတွေဒီဇာတ်ဆက်ွက်တွေလိုအပ်တာတွေရှိလို့ရှင်လည်းဝေဖန်ထောက်ပြအကြံပေးကြပါညီတို့မျိုးကလူတွေက ဘာလို့ပတ်စံအဲ့လောက်မနဲ့ကြာလဲဘာလို့သင်ရလို့ပတ်စံမရှိလို့ငါအမိလဲသိကြရငါတို့ကချက်ချင်းမြတ်တာဆိုကြားတာကြားပေါ့ငါလည်းမသိဘူးကလုံးလည်းမသိဘူးတိုင်းသားလူမျိုးစုတစ်ခုရဲ့တိုင်းသားလူတစ်ယောက်ပေါ့နော်အဲ့ဒါပြောင်းလို့ကျွန်တော် 3 လ 4 လောက်ဝေးယူခဲ့ရတယ် ဒီထဲမှာကျွန်တော်ကိုပါဘောတော့ကိုချိန်မယ်လို့စဉ်းစားထားတာပေါ့နော်ဒါပေမဲ့ချိန်လာမချိန်လာတော့ပေးတဲ့ဒီဟိုရုံဝေရောက်မှပြန်ပြီးတော့ကြားအောင်ပါဘောကျွန်တော်အဲ့ဒီစကားပြောတဲ့လေတန်ဟိုကဆန်ဆိုတဲ့စက်ကောင်တို့ကျွန်တော်ကြိုးစားပြီးတော့ပြင်ဆင်ထားပါတယ်အမှတ်တရကတော့ပါရှိလဲဆိုတော့ကျွန်တော်တို့အမှတ်မှတ်ရရအဲ့ဒီကားထဲမှာအဲ့လိုပေါ့အဲသူတို့တော်တယ်မှာညားရေးသွားတယ်မိုးလင်းလာတယ်အ
ဒီတိုင်းနဲ့ကျွန်တော်တို့အဲ့ဒီပြရတိုင်းကျွန်တော်တို့သွားပြီးတော့ကျွန်တော်တို့ဒုဆောင်ခဲ့ရတာဒါတော့မှတ်တယ်ရအောင်ဒီကောင်ကတခုထူးခြားမှာကကာလာပိုင်းနေနေပေါ့နော်ကျွန်တော်တို့ပေးသက်မြင်နေကြကာလာမဟုတ်ဘူးဗျမဟုတ်ဘူးဆိုတာနည်းနည်းလေးကျွန်တော်တို့မျက်စိနဲ့မြင်နေကြကာလာမဟုတ်တော့နည်းလေးတော့ဆွေးမှုလို့ရှိတယ်ဒါပေမဲ့ပေးသက်တွေတခုရတာလေးခံစားမှုတခုခုဖြစ်နေမှာလို့ဟိုထင်ပါတယ်